ုံချဆင်း၍ဘဲဥအဝင်နေပြီးဈေးနှုန်းမြင့်တက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ AR တိုင်းဒေသကြီးမှာပြီးခဲ့တဲ့နှစ်လအတွင်းရာသီဥတုပူပြင်းခဲ့တာကြောင့်ဘဲဥထွက်နှုန်းချဆင်းခဲ့ပြီးရန်ကုန်ဈေးကွက်ထဲကိုဘဲဥအဝင်နေပြီးဈေးနှုန်းတွေမြင့်တက်နေတယ်လို့မြန်မာနိုင်ငံဘဲဥကျပ်ဥမွေးမြူရောင်းချသူများအသင်းကနေသိရပါတယ်လက်ရှိဘဲဥဈေးကွက်အခြေအနေနဲ့ပတ်သက်လို့မြန်မာနိုင်ငံဘဲဥကျပ်ဥမွေးမြူရောင်းချသူများအသင်းကတာဝန်ရှိသူတို့ကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါတယ်မီဒီယာတိုင်းတော်တော်နေဝရတယ်အားကြောင့်ကျွန်တော်တို့ကအဲဟိုအရေးတော့ကအဝင်နေကြတာပေါ့နော်အဲဒီကစားသုံးသူကများတဲ့အခါကျတော့မရှိပစ္စည်းရဲ့လူတော့မရဘူးဖြစ်အရင်ကရန်ကုန်ဈေးကွက်ကို ARV တိုင်းကတရက်ကိုဘဲဝလုံးရေတသိန်းခွဲခန့်အထိဝင်ရောက်လေးရှိတာဖြစ်ပြီးအခုနောက်ပိုင်းမှာတော့တရက်ချားကိုအလုံးရေ3000ဝန်းကျင်ခန့်သာဝင်ရောက်နေတာလို့မြန်မာနိုင်ငံဘဲဥကျပ်ဥမွေးမြူရောင်းချသူများအသင်းတာဝန်ရှိသူတို့ကအခုလိုဆက်ပြောပြပါတယ်။ဒါကြောင့်တရက်ချားရက်ချားရက်ချားဒါဟိုကျွန်တော်တို့ဗိုလ်လေးပိုင်းကဆိုမပါတော့တော်တော်ကြာနေ3လလောက်ရှိမပါတော့အဲမွေးမြူသမားရတရက်ရမ်းမှုရောဘဲဘာယောဂဆိုတာမျိုးတို့ဖြစ်တယ်ပြောရရယောဂတမျိုးဖြစ်ပြီးတော့ဘဲတရက်များတော့ကျုပ်ကလည်းအစာစီးရရမ်းတော့လည်းမကြိုက်ရဘူးလေ။အဲ့နမမွေးရနဲ့ပြန်ရောက်ပြတာနဲ့ပါတာပေါ့ဈေးကွက်လာတော့ပြန်တော့အဲ့လောက်ကြီးတော့မသွားနိုင်တော့ဘူးထင်တာပဲမိုးလေးတော့ပြန်မှန်သွားရှိဝင်းရွေသမားကြီးကတော့ပြန်ပြီးလှုပ်မှာပေါ့တော့တော့ဈေးကွက်ကရိုင်းညမမြင့်သွားနိုင်ပါဘူးပြန်တော့ဆင်းလာမှာပဲဒါကအခက်တန့်လေးတစ်ခုပေါ့လက်ရှိမှာဘဲဥတလုံးကို7300ကနေ900ကျပ်ဝင်းကျင်အထိဈေးနှုန်းရှိနေပြီးဘဲဥအဝင်နှုန်းကျဆင်းနေတာကြောင့်ကျပ်ဥဈေးတွေပါဈေးလိုက်ပါကောင်းလာတယ်လို့သိရပါတယ်ဧပြီနဲ့မေလအတွင်းရာသီဥတုပူပြင်းခဲ့တာကြောင့်ဥထွက်နှုန်းကျဆင်းတာနဲ့ကုန်ချမ်းသားပေါက်ဈေးနှုန်းမြင့်တက်တာတွေဖြစ်ပေါ်ခဲ့တာကြောင့်အသားငါးနဲ့ဥဈေးနှုန်းတွေမြင့်တက်တာတွေကိုကုစားနိုင်ဖို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနကတိုင်းနယ်ပြည်နယ်ကိုကုကမွေးမြူရေးလုပ်ငန်းတွေကို7.2ဘီလီယံထုတ်ချီးပေးဖို့စီစဉ်ထားတယ်လို့သိရပါတယ်ခင်ဗျာ။